ီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စဉ်2100ကျပ်ပြည်ပရောက်လုံသားလာစာနှုန်း3450ကျပ်ပြင်ပပေါက်စီ3890ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စဉ်1549.5ကျပ်ပြည်ပရောက်လုံသားလာစာနှုန်း2549ကျပ်ပြင်ပပေါက်စီ2810ကျပ်ဥရောပဒရူရိုကိုစကောင်စီတက်မစီ2249.6ကျပ်ပြည်ပရောင်လုံသားလာစာနှုံ3906ကျပ်ပြင်ပပေါက်စီ4210ကျပ်ထိုင်းတဘက်ကိုစကောင်စီတက်မစီ59.64ကျပ်ပြည်ပရောင်လုံသားလာစာနှုံ68ကျပ်ပြင်ပပေါက်စီ104.81ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မှတ်စီ440.39ကျပ်ပြင်ပပေါက်စီ869ကျပ်ပေါက်စီရှိပါတယ်။ပေါ်ပြပါငွေလဲလဲနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်စည်း39,9400ကျပ်ပြင်ပပေါက်စည်း48,100ကျပ်15ပဲ့ရီတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်စည်း39,4093ကျပ်ပြင်ပပေါက်စည်း44,300ကျပ်ပေါက်စည်းရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စက်သုံးစီစီးနှုံးတွေကတော့ဒီဇယ်တလီတာကို2485ကျပ်ပရီမီယံဒီဇယ်တလီတာကို2530ကျပ်အောက်တိန်92တလီတာကို2820ကျပ်အောက်တိန်95တလီတာကို2905ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစီးနှုံးတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီစင်းလုံးတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်စီ5215ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါစင်းလုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်